People's Prince ရှိသူများမင်္ဂလာပါရှင်။ပဲခူးတိုင်းကြောက်ကြီးမြို့နယ်မုံမြို့ကိုကရင်အမျိုးသားအစည်းအရုံး KNU ဦးဆောင်တဲ့ပူပေါင်းတပ်ဖွဲ့တွေကမြို့သိမ်းတိုက်ပွဲဆင်နွှဲခဲ့ရမှာအောင်မြင်မှုရရှိခဲ့တဲ့အကြောင်းကိုဒီတစ်ပတ်မှာကျမဂျာမုံကပြောပြချင်ပါတယ်။အာဏာသိမ်းစစ်ကောင်စီတပ်ရဲ့ဌာနချုပ်နေပြည်တော်နဲ့နေသလိုထိုင်းနယ်စပ်ဘက်ကိုစစ်ကူပို့ဖို့အတွက်ဆက်သွယ်ရေးလမ်းကြောင်းအရအချက်ချကြတဲ့မုံမြို့ကစစ်ကောင်စီတပ်စခန်းတွေကို KNLA, PDF, BPLA နဲ့တော်လှန်ရေးအဖွဲ့တွေကပူးပေါင်းတိုက်ခိုက်ခဲ့ကြတာပါ။ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်မဟာ3တပ်ရင်း8 KNLA တပ်မဟာ1 KNLA တပ်မဟာ5ပြည်သူ့ကာကွယ်ရေးတပ်မတော် PDF စစ်ကြောင်းတွေဖြစ်တဲ့ရုံးမစစ်ကြောင်း2 4 5နဲ့မမပြည်သူ့လွတ်မြောက်ရေးတပ်တော် BPLA ပူးပေါင်းတပ်ဖွဲ့တွေကဒီဇင်ဘာလ2ရက်ညတကောင်ဝန်းကျင်မှာစတင်တိုက်ခိုက်ခဲ့ကြတာပါ။အာစီဟိန်သန်နဲ့ဆယ်မွန်ပူးပေါင်းစစ်ဆင်ရေးလို့အမည်ပေးထားပြီးဒီဇင်ဘာ2ရက်ည7:40မိနစ်မှာကျောက်ကြီးမြို့နယ်မုံမြို့ဒေသအခြေစိုက်တဲ့ချင်းမြတ်တရင်ခမရ990တရင်ဌာနချုပ်ခမရ999တရင်ဌာနချုပ်မုံမြို့ရဲစခန်းမုံတာစီတရားကင်းနဲ့ကော့ပြင်းတပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်။မုံမြို့ဟာနေပြည်တော်နဲ့ကာလန်အတိုင်းသွားရင်မိုင်120လောက်ပဲဝေးပါတယ်။အနောက်ဘက်မှာတော့ဖြူးမြို့နယ်တောင်ဘက်မှာကျောက်တကားကျောက်ကြီးမြို့နယ်မြောက်ဘက်မှာတောင်ငူမြို့နယ်အရှေ့ဘက်မှာထိုင်းနယ်ဇက်အေရီယာတွေရှိပါတယ်။2014တကောင်စရင်အရမြို့ပေါ်မှာလူဦးရေ12,000ကျော်နေထိုင်ပါတယ်မုံမြို့ကစစ်ကောင်စီတပ်တွေဟာအရက်သားပြည်သူတွေကိုပြစ်မှတ်ထားပြီးလက်နက်ကြီးနဲ့အဆက်မပြတ်ပြစ်ခတ်အကြမ်းဖက်ခဲ့တာကြောင့်အရက်သားထိခိုက်သေးဆုံးခဲ့ရပြီးနေ့စဉ်လုပ်ငန်းခွင်ဝင်ရောက်ဖို့အခက်အခဲတွေလည်းကြုံရတဲ့အတွက်ပြည်သူလူထုရဲ့စန္ဒာနဲ့အညီအဲ့ဒီစစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်ချင်းမုံရတာဖြစ်တယ်လို့ KNU ဘဟုကအသိပေးထုတ်ပြန်ပါတယ် KNU ညောင်လေးပင်ခရိုင်တမဟာ3နေမြေမှာရှိတဲ့မုံမြို့မြို့သိမ်းတပ်ပွဲကိုတမဟာသုံးမှာရှိတဲ့ Federal Wings နဲ့ PDF Drone တပ်ဖွဲ့တွေအပါအဝင်အင်အားထောင်ချီအသုံးပြုတိုက်ခတ်ခဲ့တာပါဒီဇင်ဘာ4ရက်ညနေ 9:00 ကျော်မှာတော့မြို့မှာရှိတဲ့တပ်စခန်းအလုံးကိုတိုက်ခတ်ချေမှုန်းနိုင်ခဲ့ပါတယ်တိုက်ပွဲဖြစ်ပွားနေချိန်မှာစစ်ကောင်စီကလေကြောင်းပစ်ကူအချိန်ချင်းပေးပြီးလေကြောင်းကနေစစ်ကူတပ်တွေဖြည့်ခဲ့ပေမဲ့လည်းတပ်စခန်းတွေမကြရှုံးအောင်ကာကွယ်နိုင်ခြင်းတော့မရှိခဲ့ပါဘူးစစ်ကောင်စီရဲ့ခမရ990တရင်ဌာနချုပ်မုံမြို့ရဲစခန်းနဲ့ကော့ပြင်းတပ်စခန်းတွေကိုအပြီးသက်သိမ်းပိုင်နိုင်ခဲ့ပြီးစစ်ကောင်စီတပ်ဘက်ကတေဆုံးထိခိုက်မှုများစွာရှိခဲ့ပါတယ်။ကျန်တဲ့ခမရ999တရင်ဌာနချုပ်နဲ့မုံတာစီတရားကင်းနေရာတွေကိုလည်းအထိနာအောင်ချိန်မုံနိုင်ခဲ့တယ်လို့ KNU ကထုတ်ပြန်ပါတယ်။မြို့ပေါ်ကစခန်းတွေမကြအောင်စစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုအချိန်ချင်းပြုလုပ်ခဲ့ပေမဲ့စစ်ရေးရီမန်းချက်အတိုင်းအကောင့်ထဲပေါ်ဆောင်ရွက်နိုင်ခဲ့ကြောင်း PDF တောင်ပိုင်းတိုင်းစစ်ဒေသအမှတ်1စစ်ဒေသကုတ်ကဲရီယုံကလည်းအသိပေးပါတယ်။တိုက်ပွဲတွေမှာစစ်ကောင်စီအရာရှိတွေအပါအဝင်တပ်ဖွဲ့ဝင်အများအပြားလက်နက်ချအလေးဝင်လာသူတွေလည်းရှိတယ်လို့အမှတ်1စစ်ဒေသခွဲဒုတိယစစ်ဒေသခွဲမှူးရဲဘော်တင်ဦးက People's Spring ကိုပြောပါရယ်မုံမြို့တိုက်ပွဲအတွင်းစစ်ကောင်စီတပ်ဘက်ကအယောက်120ကျော်သေဆုံးပြီးအယောက်50ကျော်ကတော့ဒဏ်ရာရသလိုတပ်ရင်းမှုတွေအပါအဝင်လက်နက်ချအညံ့ခံလာသူ22ဦးရှိခဲ့တယ်လို့ KNU နဲ့အမှတ်1စစ်ဒေသကုတ်ကဲရီယုံတို့ကအသေးသေးအသိပေးထုတ်ပြန်ပါရယ် KNLA နဲ့တော်လိုင်းပူပေါင်းတပ်ဘက်ကစစ်သည်တွေလည်းထိခိုက်ကြဆုံးမှုတချို့ရှိခဲ့တယ်လို့အသိပေးပါရယ်ထူးခြားတာကမြို့သိမ်းတပ်ပွဲတိုက်နေတုန်းမှာစခန်းတွေမကြအောင်စစ်တပ်ကစစ်သားတချို့ကိုလေကြောင်းကနေစစ်ကူပို့ပြီးခမရ990ရှိမှာအဲ့ဒီစစ်သားတွေကအောင်ပွဲခံတဲ့ပုံစံတစ်ပုံရိုက်ပြီးတော့သတင်းပို့ခဲ့တာပါအဲ့ဒီပုံတွေနဲ့အတူစစ်တပ်ကစခန်းတွေပြန်ရပြီလို့ထုတ်ပြန်လာပါရယ်ဒီဇင်ဘာလ3ရက်မှာဖြူးနယ်မြေကနေမုံနယ်မြေကိုစစ်ကူလာတဲ့ခလာရ84ဒုတက်ရင်မှုဘုံမူကျော်လက်ခိုင်ဦးဆောင်တဲ့စစ်သားတွေဖြစ်ပြီးသူတို့ကိုတော်လှန်ရေးဖွဲ့တွေကပိတ်ဆို့တိုက်ခိုက်လို့နောက်ဆုံးမှလက်နက်ချအလင်းဝင်ခဲ့ကြပါတယ်စစ်ကူအဖြစ်ရဟတ်ရင်နဲ့ရောက်လာပြီးနိုင်ပိုင်းအတွင်းမှာတော်လှန်ရေးဖွဲ့တွေကပိတ်ဆို့တိုက်ခိုက်တာကြောင့်ခလာရ84ဒုတက်ရင်မူဘုံမူကျော်လက်ခိုင်နဲ့ဘိုးကြီး2ဦးအပါအဝင်အရာခံဗိုလ်အချက်စစ်သည်စုစုပေါင်း22ဦးလက်နက်ချအညံ့ခံခဲ့ကြတာပါသူတို့ပြင်ခမရ990နဲ့ခမရ996ကစစ်တပ်မိသားစုဝင်60ဦးလောက်ကိုလည်းချင်းဝတ်တွေနဲ့ညီထိမ့်သိမ့်ခဲ့တယ်လို့ PDF အမတ်နဲ့စစ်ဒေသခွဲကထုတ်ပြန်ပါတယ်။ဒါ့အပြင်တိုက်ပွဲအတွင်းထွက်ပြေးတဲ့စစ်သားတွေစစ်ကောင်စီတပ်မိသားစုဝင်တွေကိုလည်းစစ်ကောင်စီကလေကြောင်းကနေပစ်ခတ်လို့သေဆုံးတရန်ရတာတွေရှိခဲ့ပါတယ်။ထွက်ပြေးတဲ့စစ်သားနဲ့မိသားစုတွေကိုစစ်ကောင်စီလေတပ်ကပဲလိုက်ပစ်တဲ့အတွက် PDF တွေကပြန်ကယ်ပေးရတဲ့အခြေအနေပါ။မုံတိုက်ပွဲမှာစစ်ကောင်စီဟာစစ်ဘက်အရက်ဘက်ပြစ်မှတ်တွေမခွဲခြားပဲလေကြောင်းတိုက်ခတ်ခဲ့တာကြောင့်အရက်သားပြည်သူထိခိုက်သေးဆုံးမှုရှိခဲ့တယ်လို့ဒေသခံပြည်သူ9000ဝန်းကျင်ဟာလည်းစစ်ဘေးရှောင်ခဲ့ကြရပါတယ်။မုံမြို့သိမ်းတပ်ပွဲမှာစစ်ကောင်စီတပ်စီကနေသိမ်းဆီးရရှိခဲ့တဲ့လက်နက်ခဲယံတွေထဲမှာလက်နက်ကြီးတွေဆက်တနက်တွေအပါအဝင်လ
และในอันยาบยาเนคเฮียนยาสวาเลียชีเกบาร์เรพี่ดูลูดูเนตอนไลน์ได้พอเรโกตัวขับไปเรสักครั้งด้วยโกอธิการพิมพ์มาถ้าได้ข่าวเกี่ยวกับเชจ้าเคเอ็นยูบะฮูพยอยสุขุนชีดูฮัดูสกเลสิกาโมมิโอไต้ปวยเชนีเนปัตตาลูวีโอเอตเรนทานาโกพิจารเกบาร์เรโมมิโอเนการ์โรนิบิโรเนตอนนี้ได้เชนีชีเดนาดูคูกาที่เบตไทม์ยามาเนซาบะโกตุโรสกังสีตัดด้วยพิ้งควยปูเรนิยามาอธิการแลนจังเลยพิบาร์เร อะไรล่ะตัวตัวเชื่อไปเลยฉันเอาตัวเลยฉันเอาตัวเนี่ยมีเรื่องลาบีสูมูเรนแล้วจังพี่ลูกเชื่อใจเลยลูกพี่ลูกอยากเรียนสูบีมาดูสกเลสิกาฉันอยากเกล้าว่ามองมีแต่ไปมาเขียนอยู่ในตอนไหนบุบังจะดีกว่าแต่ไปยาชิกเรตยันทนาเจ้าเนี่ยจะสักคันเดียวเรื่องกูกาลาเชื่อใจเนี่ยอยู่จะสวยในทางดามอยู่มาพี่ลูกไปสักคันเดียวกูพี่สิบีพี่ลูกจะรับเชื่อไปเลยถ้าจะมีบ่อนเนี่ยมีอันนี้ก็อยากเรียนกูสักคันสิจักก็ต้องยันเนี่ยต้องยันได้ลีจังกัน
ก็ยังเอามีทว่าไปเลยแต่พ่อมาเลยเสด็จดาวิกาเช่นเช่นเปลี่ยนแล้วยึดขัดดาวิกูปะตอนหลังยังพอดีกับเปลี่ยนเลยแก่เต็มไปยาเรียนอะไรเวลาตัวมีอาบยาชีดาจังนั่งเงี้ยยี่อะไรมีทว่าไปเลยมองมีอะไรไปมาเลยเนี่ยชาลาเรศเสด็จดาวิกูตีเรียบดาวิชิดูจะอู้ก็ขมยารุกูมาแต่บุจนารุกัสเนกูเปลี่ยนบทตัวตอนหลังนี่ละ ขมยารุกูมองลุจนารุกัสเสด็จดาวิกูมาเข้าบุตอนหลังนี่ละมาเข้าบุอาม่าเสียมาปูเนื้อลุเสด็จดาวิกูมาเจ้าอ่างพี่อาบีข้าเกล้ากูเลยได้ไปยุติธรรมมาดามมาตุยยาวาเรยุติธรรมฝ่ายตะคุมารอเสด็จกับลีจังกันนี่พี่ขัดดาวเสด็จมีดาสุวรรณคลีมิกเกอมิวตมีเจ้าอู่เตยสงตัวเรตัวตุยคลีเงาโกปีเดียบริกาเกตินสังชาวปีทายาลากูปาตุยยาวาเรมองได้ไปมาเล่นในชาเกเรข้าลายาเชสเลจูตายมูบุมูจอลละขันกูรังก์ เล่นในชาตุเรโกนุ้ยทวีสวาจูโซบีอุเรเนียนิสสันบีเดบอเจสุเดนจังยอสุเกวาเรตุโกรันเลตุยเยเยวอร์เนตพ่อเวมิดาซูเรอัตตาสังชมุมชีเซเยตัวเล่นในชาบุสังเพียเกราลุวงคันบาเรโคบัติเวทิกาสังชมุมมัมยาสังเพียนังเกเรตัวเลตุรุอเนเนจโนโรโกนุ้ยทวีจูโซบีลุเลติมชีอังสสันบาเรสาวุเนยิกาอาสะกาวซังสังยาปีบาเรตุรุสิมาชีเรฮันเอลงลาสังเพียอังสังยาปีบาเร เอริดว่าดีลูเดียอุบลเนี่ยนี่เสียงเป็นเรื่องตัวเลยเจสุเดมาเรลูกผมมุ่งจะลักขังกับพี่ราวาอะตุลันเนชาเกเรขลายาเชสเลต้าคุยมูโบจีอากาสุกาเลต้าพ่อเวมิดาสุรีเบกินเซบูจุดใจยิ้มหูเนตันเป็นบีลันเนชาเกดาลูกพี่ราวาเรฉันนั่นจุดใจยิ้มหูอุสังบีตันเป็นบีรออะกงลงอันเดียเกี่ยดว่าสังเพียเชชาไลต้าลันเนชาเมลันจังกุชวยไลต้าลูกโบจีอากาสุกับพี่ราวาเร ทั้งหลายท่านนั้นมาชากันอยู่ที่ใจมุ่งเนี่ยโบจีอากาสุอปาเวสิ่งสิ่งที่ท่านพ่อเวนั่งเสด็จอู่ฮะ KNLA ผู้บังคับตัวใหญ่ได้เข้าชิมมุ่งมุ่งเข้ายามมาบ้าง KNLA อุตสาหกรรมเด็กตอนนี้อพยพเรียห์อินอาตท่องอาญาจอนเนทุสิสินได้เข้าเกิดรับเชื่อไป KNU ก็เสด็จอาณาสัตย์อังกฤษก็สิ่งสิ่งก็เส้นเส้นมาเพื่อได้เข้าเกิดไปตรงนี้ด่าด้วยได้ไปจะต้องการที่พ่อสามเด็กเป็นสิ่งสิ่งที่อินอาต้องชี้เปลี่ยนดีเอาลูกสาวนั่งเกิด เอ็นอาร์จีได้ยินดังเล่นในการจับเพื่อคุ้มเชื่อไปเลยมองมีอะไรบ้างมาหรอช่วยเจมี่เนี่ยก็สังเกตสังเกตชัวสังเกตส่งความบีมีอยู่ในนิยามกูปูปังตัวเกจาวาเลยถ้าเป็น KNLA เนี่ยปูปังจะดูฮะมองเนี่ยเนี่ยมีเจนี่เนี่ยผิวมีเนี่ยก็เยอะสังเกตคู่เนี่ยเก่งสังเกตคู่กูบ้าที่สัมบัสเนี่ยเนี่ยสัตว์ยันนิริมาสั่งเลือดได้ใครติงไปเก็บยังบาร์เลยที่สัมบัสสัตว์ยันมันเนี่ยสบายมาได้ใครติงไปเก็บผิวมีเนี่ยยังเป็นตาเยอะสังเกตที่สัมบัสเนี่ยมาติงไปเก็บก็ยกเว้นที่ตา พยายามอาจจะเก่งสักแค่ไหนKNU เอาเชื่อเนี่ยมีตั้งมั่งมุ่งอยากเสียมองมีอะไรด้วยมาป่าวเองได้หรอKNLAพอหัวท่านน่าจะก็ทุกอย่างไปเลยผิวมีหาสังสีเย่พอหัวเจ็ดนิบิดอนเนี่ยไม่ได้ยาวเราดาวเวบียังคงนิบิดอนนั่นเลยเล่ามาชีเดติดตาวะถ้าเจ้าเสด็จกาลีจังกันเนี่ยเพียงแค่เพียงกูเปิดเก็บไปเลยถ้าไปแม้สังสีจะพอเองต้องสักคนเอาตีสองปีแล้วเนี่ยแล้วน่าเสียนิบานเนี่ย แค่ยังมีสวาเลติสยาชิเกเรลูแค่ยังยูกาโยแอนยูจิกาโกยวุจิธานากาปาทุกยันทาวาเรมองมิวเน่ผิวมิวเน่กาสักครั้งติงใจปอริฮะนิบิโรเนโยยังคงเนปาปูนิลาราจาสักครั้งสิกาอัตโอลิปยายาคะทิลังเกียบาเรทาบิน KNLA เนปูบังบีมองดีตาเสสิยิลูสังเกเรต้องไปได้สติตาอันเนสติตาโกเกยยงการอสักตอนมีความดีตาตะคุลงกูเสสิยิตรงมีสายเมลูเลจิญาทาวาเรสักครั้งสิตาตารินเน สิ่งสิ่งใดๆเลยเป็นสิ่งที่เราสามารถดูได้อารมณ์ที่ดูแบบก็ยังดีผู้บังคับบุตรตอนท้ายลูกที่ดูเรื่องนี้เลยเป็นอะไรกันวิเศษ
ချို့တင်ပြင်ဆင်ထားကြဖို့ကိုလည်းတိုက်တွန်းထားပါရစေ။ People's Spring ရဲ့အခုလိုတင်ဆက်မှုတွေကို People's Spring Facebook Page နဲ့ YouTube Channel တို့ကနေနိုင်စင်ကြည့်ရှုနိုင်ပါပြီရှင်။ နိုင်ငံရဲ့နေရာဒေသတော်တော်များများမှာတိုက်ပွဲတွေ၊ဖောက်ခွဲမှုတွေ၊ပောက်ကွဲမှုတွေဖြစ်ပွားနေပါတယ်။ဆက်လက်နဲ့ပစ္စည်းကျွင်းကြံတွေကအနည်းရှိပါတယ်။ရင်းနှီးကျွမ်းမှုမရှိတဲ့အဲ့ဒီလိုဆက်လက်နဲ့ပစ္စည်းတွေကိုကင်တွယ်တာ၊နေရာရွှေ့တာ၊ထိုးစွာတာ၊အရာဝတ္ထုတစ်ခုခုနဲ့ပစ်ပေါက်တာတွေမလုပ်ပါနဲ့။အမှတ်အသားပြုလုပ်ထားပြီးတော့မိမိတို့ယုံကြည်ရတဲ့အဖွဲ့အစည်